nomination ပေါင်း308ဆုအတွက်ဆန်ကားထင်ဝင်ခဲ့ပြီးတော့ Oscar 6ဆုအပါအဝင်ဆုပေါင်း235ဆုသိမ်းပန်းနိုင်ခဲ့တဲ့ La La Land 2016ကိုဒီနေ့မှာဘာလို့ကြည့်တင်တာလဲဆိုတာကိုပြောပြပါမယ်။ဒီက Happy Ending မဖြစ်တာနဲ့ Romance အရင်မပြင်းမိမဲ့ခံစားချက်မျိုးစုံပေးနိုင်ခဲ့တဲ့ဇာတ်ကားပါ။ဇာတ်လမ်းပုံစံကတော့ကိုဝါသနာပါရအိမ်မက်တွေဖြစ်လာဖို့အတွက်အချင်းချင်းဖိမကူညီပေးတဲ့ကောင်တင်နဲ့ကောင်မလေးအကြောင်းကိုရိုက်ကူးထားတာပါ။musical fan လည်းဖြစ်ပြီးတော့ခစ်ပေါ်ရုပ်ရှင်နဲ့ musical တွဲတာကိုပထမဆုံးအနေနဲ့ကြည့်ပူးခဲ့တဲ့ကပါဒီကားမှာအကယ်၍သူတို့သာဆက်ပြီးတော့အိမ်မက်တွေကိုအတူတူအကောင့်ထဲပေါ်သွားခဲ့ရင်ဆိုတဲ့အခံကို flashback ပုံစံပြန်ပြသွားတဲ့အပိုင်းဆိုလို့ရှိရင်အလိုလိုမြတ်ရွယ်လာမိစေပါတယ်ဘဝမှာကိုယ်အတွက်ကိုညီဖိမပေးနိုင်တဲ့သူကိုပိုင်ဆိုင်ထားတဲ့သူတွေကတော့အကန့်အကောင်းဆုံးလူတွေပါပဲဒီကားရဲ့ချစ်စရာကောင်းတဲ့ပုံစံနဲ့ Ryan Gosling နဲ့ Emma Stone တို့ရဲ့အတွဲညီညီတယောက်ဆောင်ချက်တွေကြောင့်ဒီကားကြည့်ရင်လည်းအချိန်ကောင်းလေးတွေဖန်တီးနိုင်မှာပါIMDB ကလည်း 880 အောင်ရခဲ့တာမလို့ကြည်နူးစရာလွမ်းမောစရာအပြင်နဲ့ musical ကကောင်းကောင်းကြည့်ရင်လည်းဒီလိုချစ်စရာကောင်းတဲ့နေ့ကိုဖြတ်တန်းကြပါလို့ပြောရင်းနဲ့ပဲ Valentine's Special Movie Selection အစီအစဉ်ကနေပြီးတော့နှုတ်ဆက်လိုက်ပါတယ်